မင်္ဂလာပါတော်ရွယ်ကနေပြန်လေကြိုဆိုပါရစေကျွန်တော်နောက်တစ်ခုထပ်ပြီးတော့ဖြည့်ပေးမယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီစာမျက်နှာနံပါတ်ကိုမြန်မာလိုတက်တဲ့အခါမှာပေါ့နော်ပထမစာမျက်နှာကိုတစ်ထားလိုက်ရင်ရှိသမျှစာမျက်နှာအကုန်လုံးကတစ်တည်းပဲဖြစ်နေတယ်ပေါ့နော်အဲ့ဒါကကျွန်တော်ထင်တာတော့ word မှာလောက်တာဖြစ်ဖို့များတယ်ပေါ့နော်ကျွန်တော်အဲ့ဒါလေးတစ်ချက်တက်ပြပေးပါမယ်ကျွန်တော်ဒီမှာစာရွက်လွတ်တရွက်ခေါ်လိုက်မယ်ပြီးသွားတဲ့အခါမှာညီမချင်းထိုးပြီးတော့ RAND ဆိုပြီးတော့ပေါ့နော်တော့ညီမချင်း RAND ခွင်းစာခွင်းပိတ်ထဲမှာကျွန်တော်စာပိုင်းအပိုက်100လောက်ခေါ်လိုက်မယ်ပေါ့နော်ခွင်းပိတ်ပြီးတော့ enter ခောက်လိုက်ပါမယ်ပြီးတော့ရင်ကျွန်တော်စာမျက်နှာနံပါတ်တက်တာက insert ထဲကကျွန်တော်တို့ဒီမှာ page number ရှိတယ်ပေါ့နော်အဲ့တော့အပေါ်မှာတက်ချင် top for page အောက်မှာတက်ချင် bottom of page ပေါ့အဲ့တော့ကျွန်တော်လောလောဆယ် bottom of page မှာဒီအလဲပုံစံလေးကိုကျွန်တော်ရွေးလိုက်မယ်ပေါ့နော်ရွေးပြီးတော့ရင်ကျွန်တော်ဘာမှမလုပ်ဘူးဘာဒီမှာ close header and footer နဲ့ခဏထွက်လဲရတယ်ဒါမှမဟုတ်နှိပ်ပြီးသွားပြီဆိုတာနဲ့နော်ကျွန်တော်တို့စာမျက်နှာနံပါတ်တက်ပြီးဟိုဆောနာ setting လေးကိုနှိပ်လိုက်ပြီဆိုတာနဲ့ဒီလိုချင်းလေးမှာမလုပ်မလဲဆိုတော့တစ်ခုကို selection မှတ်ပါနော်ဒီကစာမျက်နှာနံပါတ်လေးကို selection mouse နဲ့မှတ်လိုက်ပါပြီးတော့ရင် font လေးကျွန်တော်ပြောင်းပြပါမယ် W01 size 78ပေါ့နော်ထားပြီးွားရင် design ထဲကနေပြီးတော့ design tab ထဲကနေပြီးတော့ close header and footer နဲ့ထွက်လိုက်ပါမယ်ဒီမှာကြည့်ပါစာမျက်နှာ8စာမျက်နှာ9ပေါ့နော်အဲ့တော့ဒါမြန်မာစာကနေပြီးတော့ sorry အင်္ဂလိပ်စာကနေမြန်မာစာပြောင်းနေနီးပေါ့နော်အဲ့တော့တစ်ကစာမျက်နှာအားလုံးဘာလို့ဖြစ်လဲဆိုတော့ရိုက်ထည့်လို့ပါစာမျက်နှာနံပါတ်ကိုကိုရိုက်ထည့်လိုက်လို့အဲ့တော့ကျွန်တော်ဒီမှာ double click နှိပ်ပြီးတော့ကာစာပြန်ချလိုက်မယ်ဒီကောင်ကျွန်တော်ဖြတ်ပြီးတော့စာမျက်နှာကျွန်တော်တစ်လို့ရိုက်လိုက်မယ်ပေါ့နော်ပြီးသွားတဲ့အခါမှာ close header and footer နဲ့ကျွန်တော်ထွက်လိုက်မယ်အဲ့ဒါဆိုရင်စာမျက်နှာအတိုင်းဒီအကုန်လုံးတစ်ဖြစ်သွားပါတယ်အဲ့တော့ဆောနာကျွန်တော် setting လေးနှိပ်ပြီးသွားရင်ကျွန်တော်တို့ font ပြောင်းလိုက်ရုံရပြီသူ auto သူ့အတူအလုပ်လုပ်ပြီးသွားလိမ့်မယ်ပေါ့နော်ကျွန်တော်တို့ကသွားပြီးတော့ရိုက်ထည့်နေစရာမလိုဘူးရိုက်ထည့်လိုက်ရင်စာမျက်နှာတိုင်းဒီအဲ့ကိုထည့်လိုက်တဲ့ကဏ္ဍတိုင်းအကုန်လုံးပေါ်သွားလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပုံမှန်တိုင်း insert page number ကိုသွားအောက်မှာတက်ချင် bottom of page အပေါ်မှာဆိုရင် top of page ပေါ့နော်အဲ့ဒီကကိုကြိုက်တဲ့ပုံစံတစ်ခုကိုအရင်ရွေးလိုက်အဲ့တော့ရွေးပြီးချင်းမှာကျွန်တော်တို့ဒါလေးကို selection မှတ်ပေါ့နော်ဘာမှသွားမရိုက်ထည့်ဘူးနော် selection မှတ်ပြီးတော့ home ထဲမှာ W01 size 78ဆိုပြီးတော့ကျွန်တော်ပြောင်းလိုက်မယ်ပြီးတော့ design တွေကနေ close header and footer နဲ့ထွက်လိုက်ပါမယ်ဒါလေးပါပဲဒါဆိုရင်အကုန်လုံးမြန်မာစာနံပါတ်ဖြစ်သွားပါပြီအဆင်ပြေလောက်မယ်လို့ထင်ပါတယ်နော်